Collocation မိခိုးလေးတစ်ခုကိုပြန်ပြီးဖြည့်ကြည့်ကြရအောင်နော်ဆိုတော့အရင်ဆုံး scheme and scan ကြီးလုံးလိုက်မယ် library United Nation NGO United Nation library ဆိုတာတွေ့ရဆိုတော့ဒီစာပိုက်ကြီး United Nation မှာရှိတဲ့ library လေးတစ်ခုအကြောင်းပြောထားတာလေးဖြစ်နေတယ်ဆိုရင်တော့စဖတ်ရအောင် The Dag Hammarskjöld Library at the United Nations headquarters in New York is a library designated to facilitate the work of the United Nations and focuses mainly the needs of the UN Secretariat and diplomatic mission. ဒီစာပိုက်ကလေးကဒီ UN headquarters မှာရှိတဲ့ library လေးဟာဘယ်သူအတွက်ရည်ရွယ်ထားပါတယ်ဆိုတာလေးပြောထားတယ်သူတွေအတွက်လဲဆို UN ရုံးကပေါ့နော်လူတွေနဲ့ diplomatic mission တွေအတွက်ရည်ရွယ်ထားတဲ့ library လေးဖြစ်ပါတယ်တဲ့ Anyone with a valid United Nations headquarters grounds plan including specialized agency accredited media and NGO staff is able to visit the library ဆိုတော့အဲ့ဒီလိုမျိုးလူတွေကတော့ဟို library ကို visit လုပ်လို့ရတယ်ပေါ့နော်ဆိုတော့ anyone with ဒါရှိတဲ့လူတွေပေါ့နော်ဆိုတော့ဘယ်လိုမျိုးရှိမှာလဲ grounds ဘာဖြစ်လဲဆိုတော့ဒါရှိတဲ့လူမှပဲလာပြီးမှဒီ library ကို visit လုပ်လို့ရတယ်ပေါ့နော်ဆိုတော့ grounds ရှိတယ် collect ရှိမှာ grounds academy မဖြစ်နိုင်ဘူး ground pass ဖြစ်နိုင်တယ်เนาะ ground pass ရှိတဲ့လူမှာပဲဟိုဒီဟာ pass ရှိတဲ့လူမှာပဲဒီမှာလာပြီးမှ visit လုပ်လို့ရတယ်နောက်ထပ်တစ်ကြောင်း due to blank constraints in place at the United Nations headquarters complex the library is not open to the general public ဒါကြောင့်မလို့တဲ့ due to ဒီဟာအတွက်ကြောင့်မလို့ဟိုကန့်သက်ချက်တွေရှိတဲ့အတွက်ကြောင့်မလို့ဘယ်လိုကန့်သက်ချက်တွေလဲ in place at the United Nations headquarters complex ဆိုတော့ဒီ complex ထဲမှာပေါ့ UN complex ထဲမှာအဲ့ဒီဟိုပေါ့နော်နေရာနဲ့ပတ်သက်ပြီးမှ constraint ကန့်သက်ချက်တွေရှိတယ်ဘယ်လိုကန့်သက်ချက်တွေဖြစ်မလဲဆိုရင်ကြည့်လိုက်လို့ရှိရင်ဒီမှာ security constraints ရှိနေเนาะအဲ့တော့ဒီဟာပေါ့ကိုယ့်ရဲ့ background knowledge UN ရုံးတွေတွားရဲဆိုလို့ရှိရင် security နဲ့ပတ်သက်ပြီးအရင်တင်ချက်တဲ့ကန့်သက်ထားတာတွေရှိတယ်လေဆိုတော့ဒါလေးကိုရေးပေးလိုက်မယ်ဆိုတော့အဲ့လာတွေရှိတဲ့အတွက်ကြောင့်မလို့တဲ့ library is not open to the general ဆိုတော့တာမန်အနေနဲ့ဟိုမဖွင့်ဘူးတာမန်ဘသူတွေအတွက်တော့မဟုတ်ဘူးလေဆိုပြီးပြောထားတယ်ဆိုတော့ general ဟို public ဖြစ်မယ်เนาะ remote ကမဖြစ်နိုင်ဘူးဟို private ကလည်း general private မဖြစ်နိုင်ဘူး civil ကလည်းမဆိုင်ဘူးဆိုတော့ public လူထုအားလုံးပေါ့တာမန်လူတွေအားလုံးအတွက်တော့မဟုတ်ပါဘူးတဲ့ဒီ library လေးอ่ะ okay confirm လုပ်ကြည့်ပြီးတော့ set လေးကိုကြည့်ကြည့်ရအောင်ဆိုတော့ဖြည့်ထားတာလေးအားလုံးမှန်ပါတယ်ကျေးဇူးတင်ပါတယ်